တို့တွေဟာတယောက်နဲ့တယောက်ဆက်နွယ်နေတယ်ဆိုတာကိုနားလည်ဖို့အရန်အရေးကြီးတယ်တယောက်နဲ့တယောက်လက်တွဲထားဖို့လိုတယ်အထူးသဖြင့်အခုလိုခက်ခဲနေတဲ့အခြေအနေမှာပေါ့မင်းကိုအောက်ကိုရောက်အောင်ဆွဲချနေတဲ့အရာတစ်ခုခုနဲ့မင်းမပျော်ရွှင်ဘူးဆိုရင်အဲ့ဒီအရာကိုအခုချက်ချင်းဖယ်ထုတ်ပါဘာကြောင့်လဲဆိုတော့မင်းဟာလွတ်လပ်သွားရင်မင်းရဲ့စိတ်မှန်တဲ့ခံတီးမှုတွေနဲ့မင်းရဲ့စိတ်မှန်တဲ့ပုံစံတွေပေါ်လာလိမ့်မယ်မပြည့်စုံတာအားနည်းချက်တွေရှိနေတာလဲကောင်းပါတယ်အဲ့ဒါတွေကလည်းဘဝအတွက်ပျော်စရာကောင်းအောင်လုပ်ပေးတဲ့အရာတွေပါလဲကြမယ်ပြန်ထမယ်အမားတွေလုပ်မယ်အမားတွေတဲကနေပြီးတော့တင်ယူလေ့လာမယ်ဒါဟာလူသားဆန်ခြင်းနဲ့မင်းအဖြစ်နဲ့ပဲမင်းနေခြင်းပဲကိုယ့်ရဲ့ဖြစ်တည်မှုကိုထောက်ခံတဲ့သူတယောက်ကိုစောင့်နေတာဟာကိုယ့်ကိုယ်ကိုဈေးလျှော့ထားခြင်းဖြစ်ပြီးတော့မှကိုယ့်ကိုယ်ကိုလိညာနေတာနဲ့လည်းတူတယ်ကိုယ့်ရဲ့ဖြစ်တည်မှုကိုဘယ်သူကမှထောက်ခံခိုင်းမနေပါနဲ့ကိုယ့်ကိုယ်ကိုထောက်ခံရင်ရပါဘူးငါရဲ့ဘဝထဲမှာလူကောင်းအနေနဲ့တွေးခွင်ရခဲ့တဲ့အတွက်ငါဟာသိကိုယ်ခံကောင်းတယ်လူကောင်းအနေနဲ့တွေးခွင်ရတဲ့အခါမှာထိုင်ငိုင်မြင်းမြင်းနဲ့လက်တွဲထားပါလွယ်လွယ်နဲ့ရတဲ့အရာတွေဟာကြာကြာမခံဘူးကြာကြာခံတဲ့အရာတွေဟာလည်းလွယ်လွယ်နဲ့မရပါဘူးအတိတ်ကိုဥပ္ပခါပြုလိုက်ခြင်းဟာအခုဖြစ်နေတဲ့ကိုယ့်ရဲ့အိမ်မက်တွေကိုပို့ပြီးတော့ခံစားနိုင်မှုအချိန်ပေးလိုက်ခြင်းဖြစ်တယ်။အတိတ်ရဲ့အသားကောင်မဖြစ်ပါစေနဲ့ဘဝရဲ့အဆုံးရောက်ပြီဆိုလို့ရှိရင်တို့ရဲ့မိခုံးတွေဟာတိတ်ကိုယူရှင်းပါတယ်။ဘဝကိုပြည်ပြည်ဝဝနေထိုင်ခဲ့ရလား။ကိုရှင်တန်နေတုန်းမှကောင်းကောင်းချစ်ခဲ့ရလားဆိုတဲ့မိခွန်းနှစ်ခုပါပဲကိုရတံမိုးကိုဘသူနဲ့မှမနှိုင်းရှင်ပါနဲ့မင်းဟာတိတ်အဖိုးတန်တယ်အဖိုးတန်ခဲ့ပြီပြီးတော့အဖိုးဆက်ပြီးတော့တန်တော့မယ်မင်းဒီအလေးချင်းနှစ်ခုကိုမဖြောက်ဖြတ်မခြင်းမင်းစည်ရင်နေလိမ့်မယ်နံပါတ်တစ်ခုကတော့ပြင်းရည်တာပြင်းရည်ခြင်းပဲပြင်းရည်ခြင်းဟာကိုယ့်ရဲ့ကိုယ်ကြီးကိုယ်သေးတွေကိုညံဖြင်းနေဖို့လှုပ်ဆောင်နိုင်တယ်မပြင်းပါနဲ့လှုပ်ရှားရှိတာတွေကိုပြက်ပြက်သားသားရဲရဲရင်းရင်းနဲ့လှုပ်လိုက်စမ်းပါနောက်တစ်ခုကအဆိုးမြင်တဲ့အတွေးရှိခြင်းပဲလူတွေတော်တော်များများမှာရှိနေတဲ့ပြဿနာကကိုယ့်ရဲ့အတွေးတွေဟာအကောင်းမြင်လားအဆိုးမြင်လားဆိုတာကိုသတိမထားမိတာပဲအဆိုးမြင်နေတဲ့သူတွေဟာဘယ်တော့မှချမ်းသာဖို့မလိုဘူးဘာကြောင့်လဲဆိုတော့အားလုံးနဲ့ကမှဆိုးရာတွေကိုပဲတန့်မြင်တာဆိုးရာတွေကိုပဲတန်ဖိုးထားနေမိတာဒီတော့အခုဒီဗီဒီယိုကိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေလည်းချမ်းသာခြင်းရင်မပြင်းပါနဲ့အဆိုးမမြင်ပါနဲ့ဒါကတော့ကျွန်တော်ရဲ့လူငယ်တွေနဲ့ကျွန်တော်ရဲ့မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆိုရိုးတွေပဲဖြစ်ပါတယ်ကျွန်တော်ရဲ့လူငယ်နဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်ဖြတ်သန်းနိုင်ပြီးတော့မှအောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရကြပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်ကတော့ကိုညံလေးအောင်ပါခင်ဗျာ